go bebo ma le ma. Kura di mi bade. Lonyo ye ni thaya. Bola ya season asuro. Mau le ma di uji. Kau mi le. Mau sa sa ya gu sai ba. Chin ne khle le ro se cha. Mau da ba ma ma bu ane. Chi da ku yin ne. Chama yu gu sai. Chi ya tu na ku sia ma ba ma. Ma bu ba ne. Mau le se da ba. Sit da diao sit da. Ma sa ma uji. บ่จบอะคู่มาไม่ได้เนี่ยญี่ปุ่นนี่ตรุบาตาต่ายเนี่ยตาเนี่ยจนเราบ่รู้บ่ป้องน่ะดีเฉยมาตุบาน่ะได้ยังญี่ปุ่นวงหารู้บ่ได้เลยเอ้งารู้เนี่ยบูกองละยังตรุตะเลยตะตาแม้ต่ายเด่นเนี่ยมาเลยถีออกแม่นๆพี่รองารู้ตัดเนี่ยอะคู่เฉยมาผิวอ๋อเล่นน่ะอ้าวก้องตรงนี่ทํามาสิอะล่ะจังต้องชาตะเกลือจะปั่นนี่รู้ไปตีกองนี่ก็กระดิ่มไม่ตีนยอ ถ้าได้อ่ะมาดาวโซจนเอาตอไลน์ได้ไว้อ่ะแพ้เฉิงปี้มะเลยสอคั่นมั้นลงไม่ย่าหรอกบ่บ่รู้คั่นมั้นลงไม่ย่ามาละลุ่ยไล่ย่าปี้ๆเราด้วยชวยลูกจําแม่นี่ ပလောက်တွေ့ရွှေလူကြမဲ့နေပလဲငုံစွေပြူဖူးကြိုက်ဝေဝေပန်းမျိုးစုံရသည်သောကုကေပေါ်လေရှစ်သူကိုရည်စုကုကေလို့ချွေကိုယ်တိုင်းလာရရရွေစင်မပေးရစင်မြညာကေစင်မြမချာညောင်းရဲ့ရှေရောက်မဲ့ထင်းနေ မျိုးတဲ့သူပူပြဝေတရွေရွေနဲ့ဆွေးရှာတော့မယ်လေတောင်းကညိုပြိုးတော့မယ်မိုင်းမိုင်းမဝေမူတတ်တွေလေးဝေလို့တရွေရွေယူသလေးတောင်းကညိုပြိုးတော့မယ်မိုင်းမိုင်းမဝေမူတတ်တွေလေးဝေလို့ เตยูเลบีล้วนงวยโหเซ่ท้องประสงค์จวนล้วนไส้ฤปวยจิตเตดุดารุกะเลยาสวยล้วนยาเรเพียงทิ้นเมียนเซ่เดพยาไดสิฉิดุฤเยโลกวยออจิงะกุเซโลเซ่
ပြေနေငယ်ရှိပြီထမတင်ရှာပြေဟောဘူဂျောက်ကမမကြီးကိုလွမ်းနေတာဟုတ်မင်းကနှက်ရှင်အောင်ဆိုရင်လွမ်းတာဟုတ်ကွာဘူဂျောက်ကလည်းဗျာကျွန်တော်ကအိမ်အောင်သက်ဆက်ရှိရတဲ့မိမအကိုခွဲခဲ့ရတာလေမလွမ်းမနေဘူးလားဗျာဒါဘောလူစုရတော့လူတဘောကပြောပါသေးရမလား Japan tolerate it. Lisa Abbott of Miss Sweetie, Mom Button. Come up, you get it. Lutio at Chainem, I say, gone on you. နိုင်ငံရေးကောင်းဆောင်ရုံမဖြစ်နိုင်ဘူးဆိုတဲ့စကားကိုကျွန်တော်လက်ခံပါတယ်။ကန်နီမှာခင်ဗျာမိခဲ့တဲ့ဝယ်လင်တန်ဖြစ်ကျင်လားခြားကြီးဖြစ်ကျင်လားဆိုတဲ့မိကုံးကိုကျွန်တော်ပေးခဲ့တဲ့ဂရုတိုင်အခုပြန်ဖြေကြလိုက်ပါတယ်။တက်မလို့သားဘောကိုကျွန်တော်လူလာတာမှန်ပေမဲ့လုပ်ဖို့ကံပတ်တွေရဆုံးဖြတ်ချက်အရာရောကျွန်တော်ခံယူချက်အရာပါ။နိုင်ငံရေးတမဘောကိုကျွန်တော်ရွေးချယ်လိုက်ပါပြီ။
ဆိုဘုဒ္ဓဦးနေလေလုံးနေကြဒီစီဘူးလွတ်တော်နဲ့တိုက်နေလို့ဒီလိုရုံပရဲ့စနစ်နေမှာလောက်ရတာကျွန်တော်တောင်းမှာပါခင်ဗျားတို့ဝင်ကြီးတွေဖွဲ့မှာလဲဆွေးနွေးစရာရှိလိမ့်မယ်ကျွန်တော်မှာလဲရှိနေကျွန်တော်တို့မှာတပတ်စာအလုပ်ကျွေးတင်နေလို့မဖြစ်ဘူးအခုလိုနိုင်ငံတော်အရေးကြီးနေချိန်မှာတရက်ဆိုလည်းတရက်ကျွန်တော်တို့အချိန်ချောင်းနေလို့မဖြစ်ဘူး